အင်နာဆာနဲ့ကစားရမယ်မြန်မာကလပ်အာရှချန်ပီယံလီးဂ်မှာမြန်မာနေရှင်နယ်လိဂ်ကလပ်တွေနဲ့ဂိုကြီးရော်နယ်ဒိုပေါင်းကစားနေတယ်ဆော်ဒီကလပ်အင်နာဆာတို့စုံကြမလားဆိုပြီးအတော်လေးဝက်ပြစ်ခဲ့တာကိုမှတ်မိကြအောင်ပါဒီစုံတွဲမှုကဘတော်မှဖြစ်လာနိုင်မှာမဟုတ်ဘူးလို့အားလုံးထင်မှတ်ခဲ့ကြပြီမယ်အခုတော့တကယ်ဖြစ်လာပါတယ်ကိုကြီးကစားနေတဲ့အမျိုးသားအသင်းနဲ့တော့မဟုတ်ပါဘူးအင်နာဆာအမျိုးသမီးအသင်းနဲ့မြမအမျိုးသမီးလိကလပ်မြောက်ဝတီ FC တို့ဆုံတွေ့ကြတော့မှာပါပြိုင်ပွဲကတော့အာရှအမျိုးသမီးချန်ပီယံလိပြိုင်ပွဲဖြစ်ပါတယ်ပြီးခဲ့တဲ့ဘောလုံးရာသီကအမျိုးသမီးလိချန်ပီယံဖြစ်ခဲ့တဲ့မြောက်ဝတီ FC အသင်းဟာဒီနှစ်မှာပထမဆုံးကျင်းပမဲ့အာရှအမျိုးသမီးချန်ပီယံလိကိုဝင်ပြိုင်ဝင်ရထားပါတယ်မြန်မာဝတီ FC အသင်းဟာခြေစစ်ပွဲအဆင့်ကနေဝင်ပြိုင်ရမှာဖြစ်ပြီးခြေစစ်ပွဲအဆူအဆင်မှာလာအိုကလပ်ရန်အယ်လီဖန် UAE ကလပ်အဘူဒါဘီကန်ဖီကလပ်ဆော်ဒီကလပ်အင်နာဆာအသင်းတွေနဲ့ရှင်ပြန်ရမှာဖြစ်ပါတယ်ပြန်ပွဲကိုအင်နာဆာအသင်းအိမ်ဝင်းမှာအင်ရှင်ဖြစ်လက်ခံကျင်းပမှာဖြစ်ပြီးဩဂတ်လ25ရက်နေ့ကနေ31ရက်အထိရှင်ပြန်ရမှာဖြစ်ပါတယ်အဆုထဲဆုံးအသင်းကခြေစပွဲအောင်မြင်မှာဖြစ်ပြီးအာရှမျိုးသမီးချန်ပီယံလိကိုဝင်ပြိုင်ဝင်ရမှာဖြစ်ပါတယ်